စီကနာထောင်ရရေးယူကဲလူတွေစီကနာတော့ရေးယူမယ်ရေးယူမင်းကကျော်တို့โอเคခရီးကလာတဲ့စီတန်နိုင်ပဲအမှန်ပဲခလာတော့ကာရယာခလာတော့ကာရယာတော့အဲ့ဒါလာလူရွာသားတွေပြေးသားတယ်ဟိုနေမှာထင်တယ်ကိုကြားလိုက်တယ်ကော့ကရစ်တော့မှာလားကော့ကရစ်မဟုတ်ဘူးဟောဘာလို့များပိုင်အဲ့တော့ဗတိအားလုံးအဆက်ပြောင်းလုပ်ပြီးတော့ဗတိနှစ်ဖက်စိတ်ချမ်းသာအောင်လုပ်ပြီးတော့တဲ့ကောင်းလုပ်ပြီးရနှစ်ဖက်ကောင်းအောင်လုပ်ပြီးမယ်နှစ်ဖက်စိတ်ချမ်းသာအောင်ဘာမှမဟုတ်ပါနဲ့ကောင်းလုပ်ပြီးမယ်အပြုသဘောဆောင်တဲ့ဖြစ်ပေါ်တိုးတက်မှုတွေပဲဖြစ်လာအောင်အဲ့တော့အခုလဲကျွန်တော်တယောက်တည်းသဘောမဟုတ်ပါဘူးဖာတီကျွန်တော်တို့တစ်ဖွဲ့လုံးဗကြုံမီတန်းရွှေလဲသဘောတူတယ်ဘယ်လိုကြီးမောင်ကြီးလဲသဘောတူတယ်ဖာတီရဲ့တစ်ဖွဲ့တူလာတာကိုအားလုံးတစ်ဖွဲ့လုံးကသဘောတူပါတယ်ဖာတီကျွန်တော်ဒီခါလေးကြားဘူးတယ်ဘုချုပ်သားရွှေတဲ့ဘုချုပ်မောင်ကြီးဟာတော့ထားမျိုးပဲဘုလိကေမျိုးပဲအဲ့ဒါဘုကျွန်တော်ဟုတ်လို့ကြီးပါတော့ပြပါမလားမဟုတ်ပါဘူးတစ်စိတ်တည်းသဘောထားတစ်ခုတည်းပါအဲ့တော့ပါတီနဲ့အားလုံးပြည်လဲသွားတော့ဘုချုပ်မီတန်းရွှေနဲ့တွေ့ဖို့အတွက်ကိုကျွန်တော်စိတ်ထင်ပါပါတီလည်းတွေ့ကြတယ်ဟုတ်လားတွေ့ကြတော့တွေ့ကြတယ်ကျွန်တော်အစစ်လည်းပြေးမယ်ဒီပြေးမယ်ဆိုအားလုံးဟိုပြီးပြောင်းလုံးလေပါတီမပြခင်ပေါ့ဟာလားပြီးပြောင်းလုံးမှာပေါ့ပြီးပြောင်းလုံးပေါ့ပါတီကျွန်တော်လာတော့ဘာမှမဖြေတာလို့ကြီးအကျိုးရှိလို့ရှိလားတိုးတက်မှုကတော့ရှိရမယ်ကျွန်တော်အလုပ်ဖြေလာလို့ရှိရင်အဲ့ဒါကြီးပဲကောက်တယ်ဗမာတွေကောက်အားလုံးကောင်းတယ်အားလုံးတိုင်းသားအားလုံးတွေကောင်းတာပေါ့ပါတီရဲ့ကျွန်တော်တိုက်ပြည်တစ်ခုလုံးတွေကောင်းပါတယ်ဟိုကရင်နဲ့ဗမာတစ်ခုတည်းမဟုတ်ပါဘူးပါတီတိုင်းသားအားလုံးတွေကောင်းပါတယ်အားလုံးကလည်းလူလားပါတယ်ငြိမ်းချမ်းရေးရကျင်တယ်ဘာလို့နှစ်ပေါင်း40ကျော်ပါတီရဲ့အားလုံးကဒုက္ခဆင်းရဲတွေရောက်နေကြတာပဲအဲ့တော့တိုက်ပြည်တိုးတက်မှုနဲ့နှိမ့်ခွေးတာပေါ့ပါတီအင်းနာချင်းနိုင်ငံတွေနဲ့ကြည့်လို့ဆိုရင်ကျွန်တော်နိုင်ငံနောက်ကျနေတာပဲပါတီနောက်ကျနေတာကိုကျွန်တော်ကအရှိန်ဟုန်ပြင်းပြင်းနဲ့လေအမှန်တန်ကြိုးစားအခုကျတဲ့ဒီမှာလာတာထောက်ကြတဲ့လူရှိတော့ထောက်ကြလူရှိတော့ပဲကျွန်တော်တို့ဒီလူတော့ဟုတ်နိုင်ငံခြားမှာရှိတဲ့ဒီလူတွေကျွန်တော်ထောက်ကြတာပဲအခုသွားတာကောင်းတယ်သွားကြည့်တယ်ဒါနဲ့တချို့နိုင်ငံခြားသားမှလည်းကြိုက်ဘူးကြိုက်ဘူးနိုင်ငံခြားသားကတော့မကြိုက်ဘူးပါတီရဲ့သူကသူ့တိုင်းပြည်မှာမဟုတ်ပဲနိုင်ငံခြားသားကတော့သူ့တိုင်းပြည်မဟုတ်တော့သူ့တိုင်းပြည်ပဲသူချစ်မှာပေါ့ပါတီကျွန်တော်မြန်မာနိုင်ငံခြားသားပဲချစ်မလဲနိုင်ငံခြားသားတွေပြောတာခင်ဗျားတို့တိုင်းပြည်ကိုတို့ချစ်ပါတယ်ခင်ဗျားတို့လူမျိုးချစ်ပါတယ်ဆိုအလကားပြောတာပေါ့အမေရိကန်လူမျိုးပဲချစ်မှာပေါ့ဒါဘုရှ်ကသူ့တိုင်းပြည်အတွက်သူ့လူမျိုးအတွက်ဆိုတော့ဟိုမှာအီရတ်ကဘာလို့မှာမဟုတ်တယ်လုံးကြပဲပါတီရဲ့ဟုတ်လားအဲ့တော့ဟိုမှာအီရတ်မှာလူတွေသေးတာကျတော့အများကြီးပဲအဲ့တော့သူ့ဟိုမှာအမေရိကန်လည်းသူသေးတာပါပဲဒါပေမဲ့အမေရိကန်သေးတဲ့ခါကျတော့သူကတခါတည်းခန်းခန်းနားကြီးတယ်ဟိုမှာမတရားတဲ့ယုံတာအများကြီးပဲပါတီအဲ့တော့အမေရိကန်လည်းမြန်မာနိုင်ငံကိုချစ်တယ်ဆိုတာလကားပဲအင်္ဂလိပ်ကလည်းချစ်တယ်ဆိုတာလကားပဲကျန်တဲ့နိုင်ငံတွေကမြန်မာနိုင်ငံကိုမြန်မာလူမျိုးချစ်တယ်ဆိုတာလကားတွေပဲပါတီသူ့လူမျိုးသူ့တိုင်းပြည်ကိုသူချစ်မှာပဲသူတို့ရဲ့ဩဇာကံဖြစ်ရေးပဲကြိုးစားနေကြတာပဲပါတီသူတို့ရဲ့ဩဇာကံဖြစ်မှသာလေသူတို့ဝင်ပြီးချေလဲလို့ရမှာဘူးအဲ့ဒါကြိုးစားနေကြတာပါပဲဒါသူတို့မယုံဘူးကြောက်ပါတီလည်းသိပါတယ်မယုံပါဘူးကျွန်တော်တို့ကကိုယ့်ရဲ့ညီကိုတွေပဲကိုတိုင်းရသားတွေချင်းချင်းကိုမွန်လည်းနဲ့တွေ့ဆုံပြီးတော့မှရှင်းတာတော့ပဲကျွန်တော်တို့ရဲ့အတွက်စီတိုက်တာပဲဒါပေမဲ့စီပြီးတော့ကျွန်တော်တို့ဘာကျိုးတရားမှပြောဘာမှမကြံသေးပါဘူးကိုပြက်ပြီးကြံခဲ့တာကျွန်တော်တို့ဒီလူမျိုးတွေပေါ့ဟိုစဉ်းစားပြီးတော့လို့ပြောပါဒီပါဘာပြောချင်လဲပြောဒီလူမျိုးတို့တဲ့နေရတဲ့အဖေဖေမှာပညာရစီးလုပ်ပြီးမယ်ပါဒီလုပ်ပြီးမယ်တို့တဲ့နေအကုန်လုံးလုပ်ပြီးမယ်ကောင်းသာမပြီးမှာကရင်ပြည်နယ်မှာလိုအပ်တဲ့ဟာတွေအကုန်လုံးပံ့ပိုးပေးမှာအခုပဲကရင်ပြည်နယ်မှာအခုတိုက်သူကြီးကိုစောင့်နေကျွန်တော်ကြည့်တော့မလို့ဘူးမှာစောင့်နေပြီတိုက်သူကြီးဒီခင်တော့ဖွင့်ပြီးသားပါသို့တော်ညာလဲစောင့်အောင်ကခက်ခက်ညံ့မရှိလို့ခက်ညံ့စောင့်ဝင်ကိုစောင့်နေ
ကျွန်တော်တို့အပြေကားရစလို့ပြီးလို့ရနောက်ဟိုလေနိုင်ငံရေးဆွေးနွေးပါဦး ကြောင်းနိုင်ငံရေးဆွေးနွေးမလေးပါတီနိုင်ငံရေးဆွေးနွေးမယ်ဆိုတာဒီအခုဆွေးနွေးတာရဲ့နောက်တစ်ခါနောက်ကျန်တဲ့ဘိုင်းတွေကအမျိုးသားညီလာခံမှာဆွေးနွေးရတာပဲကျွန်တော် hint ပြလိုက်တာပါပါတီမှာ ကျွန်တော်ညီလာခံလို့ပြီးတယ်ကျွန်တော်စဉ်းစားကြည့်အခုကကျွန်တော်ကြားတာဒီ KB ပြောတဲ့အဲ့ဒါတေဖို့ပြီးတော့အော်စားရက်တေဖို့ပြုရဲလို့တိုင်ဖို့ဒီလူတွေကသူတို့ဘောနေသူ CBC ကမရှိတဲ့အဖွဲ့တွေကျွန်တော်ကြည့်ရသူလက်ခါလို့မကြည့်သူတို့တေကြမတေသေးဘူးလို့ကြောက်ကြည့်တိုင်းပြည်ကောင်းမှုတိုင်းသားလူတွေကောင်းကျိုးအတွက်ကိုဒါရှေ့ရှုပြီးလုပ်ရမှာပဲပါတီအဲ့ဒါကဘာမှမဆုံးဖြတ်မှလည်းပါတီမှာဟုတ်လား ကျွန်တော်ရှိလို့ရုံလို့ကြည့် စစ်စစ်လုံးလုံးနဲ့ကြောက်နားလည်မှုနဲ့အပြန်အလှန်လေးစားမှုနဲ့ ဒီဘက်ကျွန်တော်မလို့ကြည့်ဘူးကြည့်ရတော့ပွဲရှိရတော်လေးကဘာမှလည်းဒီတဲ့ရော ဒါပေမဲ့အယူဆတွေအမျိုးမျိုးရှိကြတယ်ပဲပါတီရဲ့အဲ့ဒါကိုတော့ဗမာထဲမှာလည်းကျုပ်တို့တင်းကြီးတို့တဲ့ဗမာတစ်ဖွဲ့တည်းရှိရမယ်လို့လုပ်လို့မရဘူးလေပါတီရဲ့ဒီလိုပဲဒီခက်ခဲလေးရှိတာပဲအဲ့ဒီခက်ခဲကိုပြေလျောင်းတပြေးပြေးနဲ့ပဲဒါဆက်ရှိလက်ရှိနဲ့ဖြည့်ရှင်းသွားမှာပဲပါတီဆက်ရှိဖို့ပဲလိုပါတယ်ပါတီဆက်ရှိဖို့ရဲ့စိတ်ကောင်းစင်နာကောင်းတဲ့တကယ်လုံးမယ်ဆိုတော့ဒီမှန်းချက်နဲ့ပေါ့ရွေချက်နဲ့လုပ်ရင်အောင်မြင်မှာပါပဲပါတီအောင်မြင်အောင်မလေးပါတီလက်စိတ်ရှိပါကြောင်းလက်စိတ်ရှိမယ် ကျွန်တော်ဒါလေအပြစ်ခတ်ရစေးကိုတော့ကျွန်တော်တို့အနေနဲ့ကတတ်မှမှာပေါ့လေတည်တည်ချာချာပြအောင်လို့ကျွန်တော်လုပ်ချင်ပါတယ်အဲ့ဒီကတော့နံပါတ်1ပေါ့နော်နံပါတ်2ကတော့ကျွန်တော်စိတ်ကြောင့်ဒုက္ခရောက်နေကျွန်တော်တို့ရွာသားတွေပေါ့နော်ဒီဟိုစားဘယ်လိုပြောရွာဘုံရွာရှောင်းလို့ ရွာဘုံရွာရှောင်း ဟုတ်တယ်သူတို့ရဲ့မူလရွာတွေကိုပြန်နေထိုင်ရေးအတွက်တော့ အဲ့ဒါကတော့ဒီစိတ်ချစဉ်းစားပေးမယ်ဒါအကောင်းနဲ့ထည့်ထားပြီးပြီ ဟုတ်ကဲ့ဒီလိုပါကျွန်တော်စီလို့စီလို့ရမရှိဘာလို့လို့ရ မှန်ပါတယ်ပါ လာပါတီရဲ့ပြချာဟုတ်ပါတီရဲ့ပြချာတော့ကျွန်တော်ကင်ထားမယ်ကျွန်တော်ပါတီနဲ့နှုတ်ဆက်တာ Happy Birthday နှုတ်ဆက်တယ်ပေါ့ခဏနောက်တရပါလာတယ်ခဏလေးတစ်ချက်ပြကြိုင်လာတယ်ထုတ်လို့တော့ တော်ပြီ ဒီနည်းလေးရဲ့ တော်ပြီဗျာ ပါတီရဲ့တကယ်ဝန်ကြီးမင်္ဂလာပါပါတီစိတ်လက်ဆွမ်းလန်းချမ်းမြေပါစေအသက်ရာကျော်ရှိပါစေဝန်ကြီးအချိန်ခါသမယလည်းဖြစ်တယ်မင်္ဂလာရှိတဲ့နေ့လည်းဖြစ်တယ်စစ်မှန်သောစီလုံးညီညွတ်ရေးလည်းဖြစ်ထုံးပြီပါတီဝန်သားတော်မလား